မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ။စက်တင်ဘာလ18ရက်နေ့မိသည့်အတွက်ကြောင့်ပွဲကျင်းပတယ်လေဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုတူတကွဆင်ခြင်ကြပါစို့။အောင်မြင်ခြင်းနဲ့တကူအာနာရှိခြင်းမှာပဲဖြစ်ဖြစ်ကောင်းစားခြင်းနဲ့ကောင်းမြတ်ခြင်းမှာပဲဖြစ်ဖြစ်ပြည့်စုံတဲ့ဝမ်းမြောက်ခြင်းရှိမယ်လို့လူတွေကထင်မှတ်တတ်ကြပါတယ်။ရှင်လူကာခန်းကြီး10အငယ်7မှာယေရှုဆင်လွတ်တဲ့တပည့်တော်ပါ90ဟာယေရှုစီကိုပြန်လာပြီးတော့တခင်ကိုရောဤနာမအားဖြင့်အကျွန်ုပ်တို့သည်နတ်ဆိုးကိုပင်နိုင်ပါသည်ဆိုပြီးတော့ဝမ်းသာအားရပြောကြပါတယ်။သူရဲ့ဝမ်းမြောက်ခြင်းဟာအောင်မြင်ခြင်းနဲ့တကူအာနာရှိခြင်းမှာတည်မှီနေပါတယ်။ဒါပေမဲ့ယေရှုကနတ်ဆိုးကိုနိုင်ရသောကြောင့်သာဝမ်းမြောက်ခြင်းမရှိကြနှင့်။သင်တို့ဤနာမည်များသည်ကောင်းကင်စီရင်၌ဝင်သည်ကိုဝမ်းမြောက်ခြင်းရှိကြလော့ဆိုပြီးတော့ပြန်ပြီးတော့မိန့်တော်မူလိုက်ပါတယ်။ဒီအကြောင်းကိုရှင်လူကာခန်းကြီး10အငယ်20မှာတွေ့ရပါတယ်။မှန်ပါတယ်။ကောင်းကင်စီရင်မှာနာမည်ဝင်ခြင်းထက်ဝမ်းမြောက်ဖွယ်ကောင်းတဲ့အရာမရှိတော့ပါဘူးအကြောင်းကတော့အဲ့ဒီအရာထက်ပိုပြီးမင်္ဂလာရှိတဲ့အရာပိုပြီးတော့အတရေတင့်တယ်စေတဲ့အရာပိုပြီးတော့တကိုးရှိစေတဲ့အရာပိုပြီးတော့တာရှည်ခံတဲ့အရာမရှိတော့တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါကြောင့်ယေရှုစီကိုအပြစ်သားတစ်ယောက်ကနောင်တနဲ့ပြန်လာတဲ့အခါမှာကောင်းကင်စီရင်မှာနာမည်ဝင်လာတဲ့အတွက်ကြောင့်မလို့ကောင်းကင်တမန်တွေကတောင်းအလွန်ဝမ်းမြောက်ပြီးတော့ပွဲကျင်းပကြတဲ့အကြောင်းကိုရှင်လူကာခန်းကြီး15အငယ်10မှာဖော်ပြထားပါတယ်။ဆယ်တန်းအောင်ခြင်းတွေ၊ဘွေရခြင်းတွေ၊အလုတ်ရခြင်းစတဲ့အချက်တွေကတော့မကြာခဏပွဲကျင်းပလေရှိကြပေမဲ့လည်းအပြစ်နောင်တရပြီးကယ်တင်ခြင်းရတဲ့အတွက်ကြောင့်မလို့ပွဲကျင်းပတဲ့သူဆိုပြီးတော့အလွန်နှဲပါပါတယ်။မရှိသလောက်တောင်ဖြစ်မှာပါ။ဒါကြောင့်မလို့ပွဲကျင်းပတဲ့အကြောင်းရင်းကိုပြန်လည်ပြီးဆန်းစစ်သင့်ပါတယ်။ပါအတွက်ကြောင့်ပွဲကျင်းပတဲ့လေ။ထာဝရအသက်ရရှိခြင်းကြောင့်ဝမ်းမြောက်ခြင်းဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီဝမ်းမြောက်ခြင်းကိုအပြစ်ကလွဲလို့ဘယ်အရာကမှနှုတ်ယူဖျက်ဆီးနိုင်မှာမဟုတ်ပါဘူး။ဒါပေမဲ့အောင်မြင်မှုတစ်ခုခု၊ယာဒူးအာနာတစ်ခုခုကြောင့်ဝမ်းမြောက်ခြင်းဖြစ်မယ်ဆိုလို့ရှိရင်တော့အဲ့ဒီဝမ်းမြောက်ခြင်းဟာတာရှည်ခံမှာမဟုတ်ပါဘူး။ဒါကြောင့်တာရှည်မခံတဲ့အရာကြောင့်ပွဲကျင်းပချင်းတဲ့သာဝရတည်မြဲတဲ့အရာကြောင့်ပွဲကျင်းပချင်းဟာပို့ပြီးတော့တင့်တယ်မှာပဲဖြစ်တယ်ဆိုတဲ့အကြောင်းကိုသူတကွာဆင်ခြင်ဖို့ဖြစ်ပါတယ်။ကြာနာဆင်ခြင်ခဲ့သူအားလုံးပေါ်ဘုရားသခင်အသက်တပံကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်ဆောင်မြော်၍ဝိညာဉ်ခွန်အားယူပါယံမေတ္တာဖြင့်နှိုးဆော်အပ်ပါသည်